သာသနာတော်သက္ကရာ2559ခုဒုရဝဟာရကောဇာသက္ကရာ1389ခုတော်တလင်းလာဇန်14ရက်နေ့ဒီနေ့28ရက်6လ2015ခုနှစ်ကျောင်းတဲ့ဒေသတိမင်္ဂလာတော်မြို့လည်းပလဲမြို့တဲ့ေနာမောင်တော်ဓမ္မိတာတွင်ညကျိမြောက်ဆရာတော်ရဲ့56နှစ်ပြည့်ဝင်းနေထိမှတ်ဖြင့်49ချိန်မြောက်ဒုလဘေကျင်းစဉ်ဒီနေ့ပဲနဲ့မြောက်သွားပြီ14ရက်မြောက်မနေ့ဖြင့်ဆိုရင်တော့အာနာပြီးဆုံးတော့မယ်နော်အဲ့တော့ဒီနေ့နေ့လည်းပိုင်းမှာဘုရားရှင်ဟောပေါ်ညွန်ပြသောတရားတော်ပေါင်းမြောက်များစွာတဲ့ကဩနိဒနာဝကတန်ယုပါဠိတော်ခောတလတန်ယုကလာရှိတဲ့တဟရတုတ်ကိုချီခံပြီးတော့ဟောကြားနာကြားကြည်ညိုကြမှာဖြစ်ပါတယ်အဲ့ဒီတော့တဟရတုတ်တံချီခံတရားတော်ပေါ့နော်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်မထီလေးခြင်းမပြုခြင်းတဲ့မထီလေးစားမပြုအပ်တဲ့တရား၄ပါးပေါ့နော်မောမီတရားပိုင်ရှင်ဖြစ်တဲ့ဘုရားရှင်ကိုအာယုံပြုပြီးတော့ဗုဒ္ဓနုတ္တိပွားများကြမယ်ဘုရားအာယုံယူထားကရုဏာတိတလဟတယံပညာပိဇောတာဝိဟာတမောဟဓမ္မံကရုဏာတိတလဟတယံပညာပိဇောတာဝိဟာတမောဟဓမ္မံသာနရမရလောကကရုဝန္တိဒုက္ခတံဂတိဝိမု ക്തံဣတိနသစ္စာဝိသေနာနိရောဓနိရောဂဝန္တုပါဏိနောကရုဏာတိတလဟတယံမဟာကရုဏာတော်မြတ်ကြီးဖြင့်လက်လက်ပွေလာဤမြရှိလင်စီပင်သောရွှေစိတ်နှလုံးတော်လည်းရှိတော်မူပါ၏ထသောပညာပိသောတဝိယတမောဟဓမ္မရတ္တမေပညာတိသောစီမိရောင်ဖြင့်အဝိဇ္ဇာတိဟုသောအမောင်မိုက်ကိုမိုက်တိုက်ကိုချိုးဖက်ဖြစ်စည်းထွန်းလင်းပဲဖြောက်တော်မူ၏ထသောအာနရမရလောကကရုလူနှင့်တကွာတတ္တလောကတစ်ခုလုံးဤမြေယုံဥခယတဆုလည်းဖြစ်တော်မူ၏ထသောဂတိဝိမု ക്തံဒေဝနန္ဒမရုဒ္ဒနေရိယနှင့်ပိဋ္ဌတရိသံလာယအချိငါတန်သောဂတိတို့မှလည်းထုသဖြင့်ကင်းလွတ်တော်မူ၏ထသောဗုဒ္ဓံသစ္စာလေးတံတရားမှန်ကိုပြတ်သားခြင်းဖြင့်သိမြင်ပြီးတဘုရားရှင်ကိုယ်တော်မြတ်ကိုဝါဘုရားရှင်တော်ရှင်တော်မြတ်ဘုရားအားမေယမကံတရားတော်မြတ်ကိုနာယူတရားတော်မြတ်ကိုလေးစားတရားတော်မြတ်ကိုအမြတ်တော်မြတ်ဆုံးထား၍ကျင့်ကြံပွားများအားထုတ်လေရှိကြပါပေကုန်သောဘုရားတပည့်တော်တို့သည်နမောနမကာရောယုတိမြတ်တို့မညောကျွရွယ်ချီခိုးခြင်းသည်အထုဘဝတုစင်စေမသွေဖြစ်ပါစေတည်းမြတ်စွာဘုရားဖေယာချမ်းသာသောအရိယာပုဂ္ဂိုလ်ယူပြီးတော့တရားဟောကြားတရားနာကြမယ်မထီလေးစားမပြုတ်ညာနဲ့တဲ့ပါတယ်လေဒါဒဟရတုတ်လောကမှာမထီလေးစားမပြုတ်ရတဲ့တရားကိုဟောပေးတယ်ဒီတော့ရှင်ကာလလွန်နေပြီးတော့2500ကျော်လောက်ကမြတ်စွာဘုရားဇေတဝန်ကျောင်းသတင်းသုံးတော်မူတဲ့အချိန်ကောသလမင်းရောက်လာတယ်ကောသလမင်းကမြတ်စွာဘုရားယေစုပန်တမလွန်လေးမှာပစ္စည်းဥစ္စာကောင်းကျိုးတွေဆွေးရစေတတ်တဲ့တရားတွေ
ရှိပါသလားယေစုပန်အကျိုးတမလအကျိုးဆွေးစီတတ်တဲ့တရားတွေရှိပါသလားဘယ်တရားတွေပါလဲလို့ဘုရားရှင်ကိုခြောက်ထားတဲ့အခါမှာဘုရားရှင်ကဉာဏ်ကြီးရှိတယ်တဲ့ဘယ်တရားတွေလဲလို့ပြီးတော့လောကမှာမပြုအပ်သောအရာဝတ္ထုကိုမပြုရဘူးဟုတ်လားမထီလေးစားမပြုသင့်သောအရာ၄ပါးမှာတစ်ပါးပါးကိုပြမမယ်ကျူးလွန်မယ်ဆိုလို့ရှိရင်အကျိုးစီးပွားတွေဆွေးရုပ်တယ်တဲ့နော်အကျိုးစီးပွားတွေပြစ္စုပန်အကျိုးတမလွန်အကျိုးစီးပွားတွေကိုဆွေးရုပ်စေတတ်တယ်တဲ့ဘယ်တရားတွေလဲလို့မေးတော့နံပါတ်1မင်းကြီးတဲ့မင်းသားကလေးမွေးဖွားလာခဲ့တဲ့မင်းသားကလေးဘယင်သားဘယင်မီးအင်းရှိမင်းသားလေးတွေကိုမထီလေးစားသွားပြီးတော့ခေါင်းမပုတ်နဲ့စိတ်နာအောင်မလုပ်နဲ့စိတ်ဆင်းရဲအောင်မလုပ်နဲ့လုံးမိလို့ရှိရင်ဒီကလေးငယ်လေးတွေကကြီးပြင်းလို့ဘယင်ဖြစ်သွားမယ်အင်းရှိမင်းဖြစ်သွားမယ်ဆိုရင်ငယ်ရွယ်စဉ်တုန်းကနှိမ့်ဆက်ထားတဲ့ပုဂ္ဂိုလ်ကိုယ်စိတ်ဆင်းရဲအောင်လှုပ်ထားတဲ့ပုဂ္ဂိုလ်ကိုဓံပေးပြီးတော့ပစ္စုပန်တမန်ကောင်းကျိုးတွေမဖြစ်တော့ဘူးဟုတ်လားသေတံထိချမ်းမနိုင်တဲ့ဒုက္ခပေးသွားနိုင်တဲ့တွေ့တာကြောင့်ဘယင်သားသမီးတွေကိုလည်းဘယ်တော့မှမထီလေးစားမလုပ်ပါလိမ့်နဲ့တဲ့နံပါတ်1နော်ပြီးတော့မိကလေးကိုမိလေးဟာဒီမိဟာမိစလေးငယ်ငယ်လေးပဲမိကြီးကငယ်ငယ်လေးပဲဆိုသွားဆော့မကစားနဲ့တဏှာမှာသွားပြီးတော့မတင်ထားလိုက်နဲ့တဲ့နော်အဲ့ဒီမိစလေးတွေကိုတဏှာမှာသွားပြီးကောက်ပြီးတိမ်ပေါဖတ်မှတစ်ခုသွားတင်လို့ရှိတိမ်လုံးပါဖြစ်တတ်တယ်တိမ်လုံးတစ်တော်လုံးတစ်တောင်လုံးတနေ့လုံးဒုက္ခရောက်တတ်တယ်တဲ့မိကိုလည်းပဲတိတိငယ်ငယ်ဆိုပြီးတော့အကျွင်းကြံတောင်မထားလိမ့်နဲ့အန္တရာယ်ပြုတ်တတ်တယ်ပြီးတော့ဘယ်သွားဘယ်လာအစိတ်ထံပြင်းတော့မွေဆိုတာလည်းရှိတယ်အစိတ်ထံပြင်းတဲ့မွေကလေးတွေမရှိလားရှိလားအဲ့ဒီမွေဆိုတဲ့နေရာမှာတကယ်မွေဖြစ်ခြင်းလည်းဖြစ်မယ်တဲ့နဂါးဒီကဖန်ဆင်းထားတဲ့မွေဖြစ်ခြင်းလည်းဖြစ်မယ်တဲ့အဲ့ဒီစိတ်ထံပြင်းတဲ့မွေတွေသွားပြီးတော့ထိမိမယ်ဆိုရင်ရှင်းရှင်းစိတ်နဲ့ပေါက်တတ်လိုက်တာတွေ့တာကြောင့်ဘာဖြစ်နိုင်တယ်တေကြီးပစ္စည်းနေတဲ့မတိတောင်မှအလွန်ဒုက္ခရောက်သွားတတ်တယ်မင်းကြီးတဲ့နောက်တစ်မျိုးကယဟန်တန်ကဟုတ်လားသီလတရားတို့ဖြင့်ပြည့်စုံတဲ့ယဟန်တန်ဃာလေးဒီယဟန်တော်လေးတွေကိုတာမဏိကိုဖြစ်စေကိုရင်လေးတွေတာမဏိကိုဖြစ်စေယဟန်တော်လေးကိုဖြစ်စေသွားပြီးတော့မထီလေးစားမလုပ်လေနဲ့အဲ့ဒီယဟန်တန်ဃာတော်မြတ်တွေကိုမထီလေးစားသွားပြီးတော့ပြောမိမယ်ဆိုမိမယ်ပြုမိမယ်ဆိုလို့ရှိရင်ဘာဖြစ်တတ်တယ်ဒီတန်ဃာတော်တို့တဏ္ဍာမှာရှိတဲ့သီလတရားကပြည့်လို့တဲ့ပုဂ္ဂိုလ်တွေအကျိုးမဲ့စေတတ်တယ်ဟုတ်တယ်နော်ဒါလေးတွေတော့နောက်ဆုံးစကလုံးလေးတော့တို့ဘုန်းကြီးတို့တရားဓမ္မတွေကိုမှားခြင်းတယ်နော်ယဟန်မင်းသားမွေမိပါ၄ပါးငယ်တော့ဟုဒီ၄ပါးတည်းမပြုအပ်လျင်မထီလေးစဉ်ပြုအပ်လျင်မြဲစဉ်မြစ်ကြောင်းချုပ်ဆိုသလိုဒီ၄ပါးကိုပြတ်မှန်းမိရင်တဲ့ပစ္စုပန်မဲ့ပြန်တမလွန်လောကမှာလည်းမကောင်းကျိုးတွေဖြစ်တတ်တဲ့စီဝါးကြီးတွေဆုတ်တတ်တဲ့ဟုတ်လား
Tazo the mizo de Nisamu Kayada de Yanduriga Nisamu Meda Dujong Yada de Tapia Mami de Duta. Hola Dini Logama the Kadian Jalo Shi O Amin Sura Butusi and Missy Sura Ketano Machida Busoye Missima Kilidari Nyani Winnet Hola Tajao Jidabo Lode Jadabo Lode Nandabo Lode Sadabo Lode Tuitabo Lode Janzidabo Lode Luyorabo Machidabo Machada Busoye Mimi de the Tibetan de Yado Pimpono Golo Wibadana de Yali Atote Sudaga Durvadula Go Dwella Mimi de Treya Lamp Bobo Adwe No Mimi Goya Bawago a council action Simani de the Boha de Atuta Say a Tedaya Yabo de Siko no Shikimo de Sisima Agu de Yadi Palabo Adwe The available Yausi Agudo sig never them, Meponi Bango Yabu Yada City Shapo, the Yadi Ato Chala. Okay, la Ero Meponi Bango, Chisu Pupu Adwe, the Yadi Ato Chala Sudo. They are Ato Yaji, Yiwe Jedi, Boa, the Taya Yabo Dwe. Did they usually join a the Dabo, another Dabo, Adi the Dabo, with the Ato Ta? Hola. Pajido Danama, Dagaramari Danadema, T. Sisima, Tama Sure, a Yidwine, Pisone, a Tili Takupo, no? Yona Damatin Kara, de Anduye, and Isa Suda, the Bolakanago, Gibi Dwini, Doka Lakanari, Neda Lakana, Lakana, Domama, Takuku. By my name, Gibida, Minya Bome, Monya Bome, Sonya, Bo, Dwa, or Tea, Jintayame Bo. Edalo Mimi Danamadi, a Tida Yanalidi, Tishadwa, Nausuma, Anada, look the Bobo Dame Bono, Bello the Bobo Dame, Anadanya, Bada Kuma, go by Saindo Ayawo to Meshivu, Mimi Gogole, Kana de Goloma, Yonani, go by Nania Shila. Mimi kana de goloma zeme sanchanga shidele de tea made near Chandarania by Sandia Shila Daguro Miao Kita Mimi kana ye Mameda go a sa a soti miauki Di kana go ye Sieni dago a sa a soti miauki Kana go ye a sumia bolio a sa a sumiauki How then no? And the low me on Chita name so yin. The Bogoha. Maybe the Golo another lo the Bobo Tade Bogoa. I've been loca go le bello meme. Go ne Bama. Coco go mamma by mene Turba bello by Maro Nyanga. She sound lalime. No? Nyanga she dwala lime, another nyam boma bosura, the garamari coco the ritalime. Tietaga Todalo in Yodaka leve godana, another nya, psyche, massage sura tila lime. Paper one in Logagina, 20 tiari, Dulalo she, Ada Suelame, so in no, another mabol in the bala, Coco, so such a chayame. Hola? The another look do it habi, go and goja, another young lady. Tini chaja yuna poma, another lekana young lady. Another sura badakuma go the bomb hopala. Second, do the bodu pit, do the bodu pianida go. Pitane gone sindala. Piedwala gone sindala. Ayaya madamiado, pile pitade, pile pitade. Pile. Piel, Pit the boha, go, yes, sign the lama sign, Da anata the bo.
အနတ္တကိုကိုကအတ္တအဖြစ်စွဲနေလိုက်မယ်ဒီတိုင်းသာဖြစ်ရမယ်ဒီတိုင်းလုပ်ရမယ်ဆိုရင်အမြင်မှန်လားအမြင်မှားလားဒါကြောင့်ယုတ်နဲ့ပတ်သက်လာသော၎င်းနာနဲ့ပတ်သက်လာသော၎င်းနာဆိုတဲ့စိတ်ကလေးနဲ့ပတ်သက်လာလို့သော၎င်းစိတ်ထဲမှာအမျိုးစုဇဝေဇဝါဒီအများကြီးတွေ့စီရတယ်အများကြီးပဲတရားဓမ္မတွေကြံစီရတွေးစီရပြောစီရဆိုစီရလောကမှာအများကြီးရှိနေလိမ့်မယ်အဲ့ဒါလို့ပြောဆိုတဲ့ခဏလေးမှာဘာကလေးကိုတော့ကင်ထားပေးပါအနတ္တဆိုတာလေးကင်ထားပေးအနတ္တဉာဏ်ကလေးလို့လက်စုပ်လက်ကင်ထားပေးဘာတခုမှအစိုးရเสียမရှိဘူးခဏခဏပြောတဲ့လှိုင်ကိုလည်းတခုဝင်သွားတယ်တောင်လှိုင်ကိုလည်းဝင်သွားတော့အိုးတဲ့အမိတ်ဒိဋ္ဌာနဲ့အော်လိုက်တဲ့ခါမှာလှိုင်ကိုတဲ့ကအတန်ပြန်မထွက်ဘူးလားအလိုလိုထွက်တာတော့မဟုတ်ဘူးကိုယ်အတန်အကြောင်းကြောင့်ဟိုမှာအကျိုးပဲ့တင်တာထပ်ပေါ်တာကိုယ်အတန်အကြောင်းသာမရှိရင်အကျိုးအပြင်ကအတန်ပေါ်ပါမလားကဲအတန်ဆိုတဲ့ယုတ်ကောမြဲသလားပေါ်ပြီးပါဖြင့်ကိုယ်အတန်ကမှမမြဲဘူးကိုယ်အတန်ကမှချမ်းသာခြင်းမရှိကိုယ်အတန်မှပိုင်ဆိုင်ခြင်းမရှိဆိုရင်အတန်ကိုအကြောင်းကြီးကဖြစ်ပေါ်တော့အကျိုးအတန်တွေကကောမြဲမမြဲချမ်းသာမှုရှိမရှိပိုင်ဆိုင်မှုရှိမရှိဒါကလေးသဘောပေါက်တာတရားဆိုတာဒကာရမတဲ့ဉာဏ်မှာထင်ကြံလိုက်ရမယ်နော်ကျင့်ပြီးတော့လည်းပဲတရားအသိတရားဉာဏ်ထဲမှာထင်ထင်ရှားရှားကြံလိုက်သလိုနာပြီးတော့လည်းပဲဉာဏ်ထဲမှာထင်ထင်ရှားရှားကြံလိုက်ရမယ်နာထားတာတရားနာတာသည်ကျင့်နာရမယ်ကျင့်လိုက်နာလိုက်နာလိုက်ကျင့်လိုက်ဟုတ်လားနာကျင့်မှအသိတွေပေါ်တယ်နော်ဘာကျင့်ရမယ်ဟုတ်တယ်နာကျင့်မှဒီတရားအသိတတ်တွေပေါ်လွင်ဖို့အတွက်ခန္ဓာကိုယ်ကြီးကိုစောင့်ကြည့်ပြီးတော့အခုတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခန္ဓာကိုယ်တစ်ခုလုံးကြည့်ပေါ်နေသလားလေးနေသလားလေးလေးလန်းလန်းထိုင်ထိုင်မိုင်းမိုင်းတောင်းတောင်းတင်းတင်းတမျိုးကြီးပဲထိုင်နေရတာခန္ဓာဉာဏ်နဲ့ခြုံကြည့်တဲ့အခါလေဉာဏ်လေးနဲ့ခြုံမကြည့်ဘူးဆိုရင်တော့သူ့သဘောကိုသိကိုတတိမထားမိဘူးတတိထားကြည့်မှခန္ဓာကိုယ်ကြီးဟာခန္ဓာကိုယ်ဉာဏ်လေးနဲ့စောင့်ကြည့်တော့မှဩအနတ္တကိုဘယ်လိုတွေ့ပြီဒါကြောင့်ဘုရားကအနတ္တအတ္တပညာယဒီနေဩမတ္တန္တိပုရုဇဉ်တွေဟာအနတ္တကိုဘယ်လိုဆွဲထားတယ်အတ္တအပြင်ဆွဲယူထားလို့အယူလို့ဖြစ်နေကြတာဆိုပဲယူနေကြတာအနေလားများကြီးလားအနေစာကိုနေစာထင်နေတိုင်းအယူဝင်ကိုပြီးစင်ခြင်းကြခန္ဓာငါးဝအနေစာဟုတ်လားဒုက္ခကိုဒုက္ခထင်နေတိုင်းအယူဝင်ကိုပြီးစင်ခြင်းကြခန္ဓာငါးဝအနေခန္ဓာငါးဝဤဒုက္ခအနတ္တကိုအတ္တထင်နေတိုင်းအယူဝင်ကိုပြီးစင်ခြင်းကြခန္ဓာငါးဝအနတ္တဟုတ်ကဲ့နော်ဒါဒီသုံးပါးကိုပိုင်ဖို့လိုတယ်ယောဂီတို့ရဲ့အနိစ္စကိုအနိစ္စလို့သာမြင်အောင်ကြည့်နိစ္စမလုံးနဲ့ကိုယ်ခန္ဓာကိုယ်အနိစ္စမြင်အောင်ကြည့်အပြင်လောကကြီးကလည်းအနိစ္စဆိုတာသဘောပေါက်သွားပြီကိုယ်ခန္ဓာကိုယ်ကြီးဒုက္ခလို့သာကြည့်အပြင်လောကကြီးကလည်းအလုံးပါဖြစ်နေကြတယ်ဒုက္ခရောက်နေကြတာကြီးပဲနည်းနည်းလေးသက်သာနေတာလေးနည်းနည်းလေးပြင်းထန်တာဒါပဲထူးတယ်နည်းနည်းလေးသက်သာပြီးတော့အဆင်ပြေနေတာလေးနဲ့အဆင်မပြေတာဒါပဲထူးတယ်ဟုတ်တယ်နော်ဒီခန္ဓာကိုယ်ကိုသတိပဋ္ဌာန်အာယုန်တို့ဖြင့်ရှင်းပြပြီးတော့ကြောင်းရဆိုင်ပြီးမကြည့်ပဲနေတဲ့ပုဂ္ဂိုလ်ကတော့အာယုန်နဲ့ဓဝါရတိုက်တိုင်းမှာမြင်စိတ်ပေါ်ရင်မြင်စိတ်ကြောင့်ဘာဖြစ်ရပါလိလောဘဒေါသမောဟဟုတ်ကဲ့လားအပြင်ကအတန်ဒီကြားရလို့ကောင်းတဲ့အတန်ကြားမကောင်းတဲ့အတန်ကြားဘာဖြစ်ပြီ
ဒါကြောင့်မလို့ပရိစ္ဆသမုပ္ပါရဲ့လေယာဌာနဘယ်နှဌာမနာ6ဌာနမှာလဲနေတယ်ဆိုတာသိတယ်နော်နံပါတ်1ဘယ်မှာလဲတတ်တယ်မျက်စိမှာလဲတယ်နံပါတ်2နံပါတ်3နံပါတ်4နံပါတ်5နံပါတ်6ဒီ6ဌာနမှာဘာဖြစ်တတ်တယ်အာယုန်နဲ့ဓဝါရနဲ့တိုက်တဲ့အချိန်တွေပေါ့အာယုန်နဲ့ဓဝါရနဲ့တိုက်တဲ့ခါကလာမှာတတိမထားရင်ပရိစ္ဆသမုပ္ပါကလဲလန်းရောက်သွားမယ်ဟုတ်တယ်လားအာယုန်နဲ့ဓဝါရတိုက်တိုင်းမှာတတိလေးတွေတတိပဋ္ဌာန်လေးကိုရှေခံပြီးတော့တတိနဲ့ကြောင်းစောင်းကြည့်ခန္ဓာကိုရှေ့စိတ်ကိုနောက်စိတ်ပြန်သိပေါ့ရှေ့မြင်စိတ်လေးမြင်တာလေးပေါ့မြင်လာကြည့်ဘာဖြစ်လာတဲ့မြင်လာလို့ပြောခြင်းလားမယ်ဆိုခြင်းလားမယ်လောဘတွေကပ်ပြီးတော့ဖြစ်နေပြန်ဒေါသတွေကပ်ပြီးတော့မိသေးပုဂ္ဂိုလ်ဘာလိညာလိဖြစ်နေပြန်ပြီပဝန်းကျင်လောကကြီးကိုလေမောဟတွေနဲ့မာနတွေတဲ့အိတ်သားတွေမိတ်ဆွေရာတွေတဲ့မျက်စိမှာဟောလောင်ပြီးနားမှာမီးလောင်ပြီးနှာခေါင်းမှာမီးလောင်ပြီးခြားမှာမီးလောင်ပြီးကိုယ်မှာမီးလောင်ပြီးစိတ်မှာလောင်ပြီးမြင်ရတဲ့မီးလားမမြင်ရတဲ့မီးလားအတွင်းမှာလောင်နေတယ်နော်ယောဂီတို့တဏ္ဍာမှာလောင်စေလောင်လက်တန်းတတိထားပါလေနေစဉ်နေတဲ့ဒီမိဒီလောင်ခံရလိမ့်မယ်ဘယ်လိုပုဂ္ဂိုလ်အတွေ့တတိနဲ့မဏိတတ်တဲ့ပုဂ္ဂိုလ်အတွေ့ဟုတ်ကဲ့လားတတိပဋ္ဌာန်တရားတွေကိုလွတ်လပ်တဲ့ပမာဒပုဂ္ဂိုလ်အတွေ့ဘုရားကတော့ပမတ္တတလို့ပြောတယ်မေလျောပေါ်စာပြီးနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာထဲမှာဒရဟောမိလောင်လိမ့်မယ်ဟောမေလျောပေါ်စာပြီးတော့နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာထဲမှာဒရဟောမိလောင်လိမ့်မယ်မျက်စိမှာမိလောင်မယ်အာယုန်နဲ့ဓဝါရနဲ့တိုက်မှာအစစ်စစ်ကိုထိုနှစ်ခုကြောင့်မြင်မှုဖြစ်လာထွားကမိလောင်လာလိမ့်မယ်အတန်သောတာထိုနဝကြောင့်ကြားမှုဖြစ်လာထွားကမိလောင်လာလိမ့်မယ်အနကန္တာထိုနဝကြောင့်နာမှုဖြစ်လာထွားကမိလောင်လာလိမ့်မယ်ရတ္တဇေဝထိုနဖျားကြောင့်စမ်းမှုရတ္တထွားခါမိလောင်လာလိမ့်မယ်ကာယဖောဓပ္ပထိုနဝကြောင့်ယာနာကောင်းစိတ်ဖြစ်လာထောကမိလောင်လာလိမ့်မယ်မနောဓမ္မယုံထိုးနှဆုံးကြောင့်ကြံစီမှုဖြစ်လာထောကမိလောင်လာလိမ့်မယ်ရာဂမိလောင်တတ်တယ်နော်ရာဂမိလောင်တတ်တယ်ဒေါသမိလောင်တတ်တယ်မူဟမိမောမိမောင်တတ်ပဲသောကပရိဒေဝဒုက္ခဒေါမနဥပါဒမိလောင်လိမ့်မယ်အဲ့ဒီမိတွေလောင်ပြီးတော့နေကြရတဲ့ပုဂ္ဂိုလ်တိုင်းဘဝသန္တရာလောကသို့လောကသားတွေဟာချမ်းချမ်းသာသာလားစည်းစည်းရဲရဲနာဘဝရင်မောပြီးရင်မွန်းကြပြီးတော့ဖြစ်မှဖြစ်ရလေခြင်းတော်လို့ရင်ပတ်စီးပြီးတောကတွေဖြစ်ရပါလိမ့်မယ်တရားဓမ္မတွေရှိမှတောကဖြစ်เสียရည်အများကြီးနော်ငိုရမယ်ယတ္တိလာတိမြေတိကြမယ်ယတ္တိလာတိနီးလာနေတဲ့မိမိခန္ဓာကြိုကြောင့်မြေပေါက်ကြီးငယ်ကြာရလိမ့်မယ်သူတစ်ပါးခန္ဓာဘွားဒီကြောင့်ခန္ဓာနဲ့နိစ္စတဲ့ခန္ဓာဘွားဒီကြောင့်ရင်ခံပြီးတော့မြေဒီကြပြီးရင်ခွဲနာကြမတ်တဲ့ခံစားရမယ်ယတ္တိလာတွေရှိမှအများကြီးရှိနေတယ်အဲ့ဒါလို့လောကဓာတ်ကြီးနဲ့တွေးလိုက်ပြီးရှိပြန်ပြုံးနိုင်အောင်ဒီတရားအတိတ္တိကိုခိုင်မြဲအောင်အားထုတ်ထားနားလည်ပြီနော်ဒုက္ခရာလေးတွေမိမိတဏ္ဍာမှာအာယုန်နဲ့ဓဝါရနဲ့တိုက်တိုင်းမှာတတိလိထားတတ်ရင်မိငိမ့်တယ်တတိထားတတ်ရင်မြင်တော့မြင်စေမြင်တယ်မှတ်တော့ပညာရှင်ပရမတ်ယုံနံထင်တော့မိမဆွဲအဲ့ဒါနိဗ္ဗာန်ပဲမိမဆွဲတော့ဘူးပေါ့ယေနာကယုတ်တရားယသိစိတ်ကလေးကနန္တရားနာယုတ်နပယောက်ျားမိန်းမပုဂ္ဂိုလ်တော်ပါသလားငါမြင်တာသူမြင်တာပုဂ္ဂိုလ်မြင်တတ္တဝမြင်တာပါသလားကြားတော့ကြားဆဲကြားတယ်မှတ်တော့ပညာရှင်ပရမတ်ယုံနံထင်ယုံနံပဲရှိတယ်နော်ကြားတာကယုတ်ကြားသိစိတ်ကနံဟုတ်လားနန္တာကယုတ်နာသိစိတ်ကနံစားတာကယုတ်စားသိစိတ်ကနံဟုတ်လားယန္နာကောင်းတာကယုတ်တရားယန္နာကောင်းစိတ်ကလေးကကာယဖောဓပ္ပထုနဝါကြောင့်ဟုတ်လား
တွေ့ထီမှုဖြစ်လာတော့ကာမပါယောဂီများဆိုသလိုခန္ဓာကိုယ်ထဲမှာခန္ဓာနဲ့တိတ်တိရဲ့ခါကာလမှာရာမှုပေါ်ပေါ်နာမှုပါဠိပေါ်တဲ့သဘောလေးကိုတတိနဲ့ကကြည်ငြိမ့်သွားမယ်နော်အဲ့ဒီခန္ဓာကိုယ်ထဲမှာအာယုန်နဲ့ဒွါရတိုက်မှာတတိလေးကပ်ပြီးတော့ညှိကြည့်ဘာဖြစ်တယ်ငြိမ့်မယ်မင်းငြိမ့်မယ်ဒါကြောင့်ခဏပြောခဲ့မြေလုံးမြေတိုင်မြေထဲမှာကြားတို့ကြားတယ်မှာနာတို့နာတယ်မှာစားတို့စားတယ်မှာထီတုံထီတဲ့မှာကြံစီတုံးကြံစီတဲ့ကြံတယ်မှာတော့ပြဉ္စင်ပရမယုတ်နံထင်းမှမိမဆွဲအဲ့ဒါနိဗ္ဗာန်ပဲယုတ်နံနေမြင်ပြီးတော့ယုတ်နံနေဖြစ်တယ်မြင်ဖြစ်တယ်ဆုံးတဲ့နေသည်မိငိမ့်တဲ့အလုံးအာငိမ့်တဲ့အလုံးဒါကြောင့်မလို့တရားဆိုတဲ့စိတ်ကလေးကအသိဉာဏ်ကလေးကစိတ်ကိုငြိမ်းအေးစေတတ်တယ်မဟုတ်လားမတရားကတော့ပူလောင်စေတတ်တယ်မတရားအာယုံကတရားအာယုံကဒီတရားအာယုံမတရားအာယုံကတော့မနဲ့မိုးလင်းလာကြတဲ့အလူရပေါ်လိမ့်မယ်သတိဝိရိယရှိတဲ့ပုဂ္ဂိုလ်တွေကြတော့တရားအာယုံဖြစ်သွားလိမ့်မယ်တတိထားပြီးတော့ဉာဏ်လေးနဲ့လိုက်တတ်တဲ့ပုဂ္ဂိုလ်ကတော့ဘယ်စိတ်ပေါ်ဉာဏ်လေးလိုက်တတ်တဲ့ပုဂ္ဂိုလ်ကကြာတိပြည့်နံတိပြည့်ပါဠိပေါ်တိပြည့်နေတာမြင်လေးတယ်တတိဝိရိယဉာဏ်လေးနဲ့မလိုက်တဲ့ပုဂ္ဂိုလ်တွေကြတော့မြင်တဲ့အာယုဏကိုငါဆွဲတတ်တယ်ငါမြင်တယ်ငါကြားတယ်ငါစားတယ်ငါနာတယ်ငါဖြစ်တယ်ငါသွားတယ်ငါလာတယ်ငါရှိတယ်ငါအိမ်ငါရငါပစ္စည်းငါဥစ္စာအကုန်ငါဖြစ်နေအရှင်ခံသွားလိမ့်မယ်ဟုတ်ကဲ့လားအဲ့ဒါလို့အရှင်ခံနေတဲ့ပုဂ္ဂိုလ်တဏ္ဍာန်ထဲမှာကတော့အမှားလန်းလားအမှန်လန်းလားလမ်းပေါ်မှာလမ်းမချော်စီနဲ့လမ်းသွားရင်လမ်းစမပြောက်စီနဲ့ကိုလိမ္မာဖို့လိုတယ်နော်ခဏပြောတယ်နာမလိမ္မာရင်ယုတ်နာတတ်တယ်လို့နံလိမ္မာမှယုတ်သက်သာလိမ့်မယ်နံလိမ္မာရင်ယုတ်ကသက်သာရမယ်နော်ဒါကြောင့်ကိုလိမ္မာပါဏတ်ဖို့မလိုဘူးလားဒီရတိုင်းမှာစိတ်ကိုပြင်ဆင်တဲ့သဘောနော်ဘာကိုပြင်ဆင်တဲ့သဘောစိတ်ကိုပြင်ဆင်တဲ့သဘောစိတ်ကိုဆုံးမတဲ့သဘောစိတ်ကိုမြဲတဲ့ထိုင်ထမိမိစိတ်ကလေးကိုဒီယုံနာယုတ်ပေါ်မှာအမြဲမပြတ်ကပ်နေတဲ့စိတ်ကလေးကိုပြင်နေတဲ့သဘောတရားအထုတ်တဲ့ဆိုတာပြင်းတဲ့စိတ်ကိုမပြင်းတဲ့စိတ်နဲ့လှဲပြီးပြင်ဆင်ရတဲ့အလုပ်ဟုတ်တယ်လားမတ်ရှင်တဲ့စိတ်ကိုမတ်ရှင်တဲ့စိတ်ကိုမတ်ရှင်တဲ့ဆိုပြီးပြောင်းလဲပြင်ဆင်တဲ့အလုပ်လုပ်တာအဲ့ဒီတော့ဒီခန္ဓာကိုယ်ကြီးကိုဒီလိုကြောင်းကြလေးဆိုင်ပြီးတော့ကြည့်တဲ့ပုဂ္ဂိုလ်တဏ္ဍာန်ထဲမှာကိုရောပဝန်းကျင်လောကကြီးကိုရောအနတ္တတရားမှတပါဘာမှမရှိဘူးဆိုတာမြင်သွားလိမ့်မယ်ဘုရားကပြောတယ်မိမိယုံနာသက်စဉ်ပေါ်မှာသော၎င်းသူတစ်ပါးယုံနာစဉ်မှာပေါ်မှာသော၎င်းဒီခန္ဓာကိုယ်ကြီးကိုအနိစ္စလို့မြင်မယ်ဒုက္ခလို့မြင်အနတ္တလို့မြင်ထားမယ်မိသူတစ်ပါးဒီခန္ဓာကြည့်လိုက်ပါအနိစ္စဒုက္ခအနတ္တမိမိသူတစ်ပါးနှစ်ဦးသာလို့ဒီအနိစ္စဒုက္ခအနတ္တလို့မြင်ထားတဲ့ပုဂ္ဂိုလ်သည်တဲ့အရိယာမဖြစ်ပဲနဲ့သေယုထုံးစံမရှိဘူးလို့မဆုံးပါဘူးလားဘုရားတို့မိဒီမှာဧကောဓမောနောဧကဝဇနံနောတခွန်းတည်းသာပြောလို့ရှိတာနှစ်ခွန်းမပြောဘူးဘုရားရှင်ကအဲ့တော့ဘုရားရှင်ကဒီခန္ဓာကိုယ်ကြီးကိုအနိစ္စလို့တကောလုံးမှာယုတ်တဲ့နတ္တပရမတ္တသတ္တုပေါ်မှာရှင်းလင်းကွယ်တွေ့နေမယ်ဒုက္ခကိုဒုက္ခလို့ခန္ဓာကိုယ်တကောလုံးမှာထောက်ပြီးတော့ရှင်းလင်းကွယ်တွေ့ထိနေမယ်အနတ္တကိုအနတ္တတဲ့ခန္ဓာကိုယ်ကြီးမှာထိုးထွင်းရှင်းလင်းကွယ်တွေ့ထိနေမယ်ဆိုရင်တဲ့ဒီပုဂ္ဂိုလ်သောတာပန်မဖြစ်ပဲနဲ့ဘယ်တော့မသိရဘူးတဲ့အမှန်တရားကိုအမှန်နဲ့သိနေလို့အာကိုသိလို့ယောဂီတို့သိလာဗလားတိုးလေးပြောသိလာဗလားကိုယ့်ဟာကိုယ်တော့စဉ်းစားထားပါဗျာအခုဘုန်းကြီးရှိမှကြလို့ခမည်းတော်ကသိလာပါတယ်ဖေဟာအိမ်ရောက်မသိသေးပါဖေဟာမလုံးနဲ့ဘုန်းကြီးတွေလည်းဟောရတာလေเจ้าကလှဲပြောင်းထားအောင်ဟောပေးတာ
ဟုတ်လားအဲ့တော့ဘယ်လောက်ဟောရှင်ဖေရဖြစ်ဖြစ်ဆိုတာဘာပြောလဲဖေရလာပြန်ပြီဟောလာပေါ့ရပောင်း30ကျော်ဟောလာပြီးပြီပြောလာပြီးပြီဖြစ်ဖြစ်ဆိုတာဘာကိုပြောလဲဖေရနာတာကိုပြောလာဖေရကျင်တာကိုပြောလာအောင်းတာပြောလာဖေရဩသူပြောတဲ့စကားလုံးတွေပြန်မပြောချင်ရင်တောင်မောသွားတာတရားဟောကျင်တဲ့စိတ်တရားဟောရမယ်တရားအသိတောင်ပျောက်သွားရောသူ့ဖြေရလို့ဟုတ်ကဲ့လားတရားဆိုတာဟောလိုက်တဲ့အခါမှာခန္ဓာကြီးပြီးတော့နားထောင်ပါလို့ခဏခဏမပြောနေဘူးလားတရားကိုနာကျင့်ကျင့်ပါနားထောင်ဟောလိုက်တဲ့တရားအတန်တဟာခန္ဓာကိုထောက်ပြီးတော့ဟောပြီးနေတယ်ဟောတဲ့ပုဂ္ဂိုလ်ကဟောတဲ့ပုဂ္ဂိုလ်ကခန္ဓာကိုထောက်ပြီးတော့ဟောနေတော့နာယူတဲ့ပုဂ္ဂိုလ်ကလည်းခန္ဓာထောက်ပြီးနားထောင်မှဩဒါကိုပြောတာကိုအနိစ္စဆိုတာဩတဖြုတ်ဖြုတ်တလှုပ်လှုပ်တရော့ရော့တမမလေးဒီပစ္စည်းနေတာကိုဒုက္ခဆိုတာဒီတရော့ရော့တမမတလို့တဖြုတ်ပစ္စည်းမှုလက္ခဏာတက်ကိုဆင်းဆင်းနဲ့တွေ့နေရတာကိုဒီအနိစ္စဒုက္ခအနတ္တတရားဟာဘိနေရင်သူ့သဘောသူဆောင်းပြတယ်အနတ္တဆိုတာဩဒါကိုလို့ကိုယ်တိုင်ကဉာဏ်ထောက်ပြီးကြည့်တဲ့အခါမှာတရားနာနေရင်းနဲ့လည်းမမြင်သွားဘူးလားကြည့်နေရင်းနဲ့ပဲမမြင်သွားဘူးလားအနိစ္စမြင်လို့ပြောပြောဖြစ်ဖြစ်လို့ပြောပြောဒုက္ခလို့ပြောပြောဖြစ်ဖြစ်ပြောပြောအနတ္တပြောပြောဖြစ်ဖြစ်ပြောအတူတူပါပဲစကလုံးသာကွဲတာပြောမှာပေါ့တခါယူအောင်မြတ်ကျော်မနစ်ပိုင်းစောတော့ဘာနဲ့စားလာတဲ့အရှင်ဖေဟာတက္ကမကြီးအလုတ်ချုပ်လုံးလို့စီကလေးနဲ့စားနဲ့စားလာပါတယ်ဖေဟာညနေမေးလို့ရှိရင်ပြောမှာပေါ့အရှင်ဖေဟာဒီနေ့အချိန်နဲ့များလို့ဖေဟာစားနဲ့စီစားလာပါတယ်ဖေဟာကဲစီနဲ့စားနဲ့ပဲပြောပြောစားနဲ့စီနဲ့ပဲပြောပြောတယောက်တခြားလားအတူတူပဲလားစကလုံးလေးသာအပြောသာလွဲတာသဘောကအတူတူပဲဟုတ်တယ်လားအနိစ္စမြင်ရင်ဒုက္ခနဲ့အနတ္တမြင်လာတာပဲဒုက္ခလက္ခဏာညာထင်ရင်အနိစ္စနဲ့အနတ္တကိုမြင်လာတော့တာပဲအနတ္တလို့မြင်အနိစ္စနဲ့ဒုက္ခကိုမြင်ပြီးသားဖြစ်သွားပြီတခုခုကိုသာပိုင်ဖို့လိုတယ်နော်တခုခုသာပိုင်ဖို့လိုတယ်အနိစ္စဒုက္ခအနတ္တတမ်းမလုံးနဲ့တခုခုကိုသာပိုင်အောင်သာကြည့်နေပြီနားလည်ပြီနော်ခန္ဓာကိုယ်ကပေါ်နေတဲ့သဘောနဲ့ကြည့်နေတဲ့သဘောနှစ်ခုတည်းရှိတယ်နော်ပေါ်တာသည်ပေါ်ခန္ဓာသည်ဖောက်ပြန်နေတာကိုဆိုလိုတယ်ပေါ်ခန္ဓာဆိုတာဒီလက်ရရှိရခေါင်းရဝမ်းပါရတို့ဆိုလိုတာမဟုတ်ဘူးဖောက်ပြန်တဲ့သဘောကိုဘာလို့ခေါ်တယ်ပေါ်ခန္ဓာဘာခန္ဓာခန္ဓာကပေါ်လာတဲ့ပေါ်ခန္ဓာပေါ်မှာတတိလိထောက်ပြီးတော့ဉာဏ်နဲ့ကြည့်ဖို့ဟုတ်နော်အဲ့ဒီကြည့်တော့အကြည့်ခန္ဓာအာယုန်တို့သည်အကြည့်ညာအောက်မှာပင်လည်းရင်တဖြုတ်ခုနဲ့ဘာဖြစ်နေလဲတရဇဖြစ်တရဇပြက်ဟုတ်လားကိုကဖြစ်အောင်ပြအောင်လှုပ်ထားတော့မဟုတ်ဘူးနော်ဖြစ်အောင်ပြအောင်လှုပ်ထားတော့မဟုတ်ဘူးသို့တော့ခန္ဓာကိုယ်ကပင်ကိုယ်ခန္ဓာကဖြစ်ပြနေတာပါပဲသူဟာသူပေါ်နေပြန်ပျောက်သွားပြန်ပြီးအစာထိုးပေါ်ချုပ်ပြောင်းဟာစိတ်ကထွက်လာပြန်စိတ်တစ်ခုရောက်သွားပြီမှိုင်းနဲ့စိတ်နဲ့ရောက်သွားပြီစိတ်ကလည်းဖြစ်ပြီးပြက်တဏှာကြည့်နေနဲ့ဖြတ်သူပျောက်သွားပြန်ပြီသူကလည်းဖြစ်ပြက်သွားပြန်ပြီဩစိတ်ကလည်းမမြဲဘူးဆိုတာသိလိုက်သူစိတ်ထိနေရတာဆင်းရဲတော့သိပြီးလိုက်စိတ်ကဘလို့ပါလိဘာဖြစ်နေပါတန်းပြီးနောက်ကအတွေးမလိုက်စေနဲ့ပစ္စုပန်တက်ကလေးကသာကြည့်အနာဂတ်ကိုလှမ်းမကြည့်နဲ့အတိတ်ကိုပြန်မကြည့်နဲ့အတွေးမလိုက်သွားစေနဲ့ပေါ်လာတဲ့အာယုံနောက်ကအတွေးလိုက်မသွားစေနဲ့အတွေးလိုက်သွားလို့ရှိရင်ပြောင်းနေပြီးတော့ဩဒိစ္စဖြစ်သွားတတ်တယ်မောဟဝင်သွားတတ်တယ်ဟုတ်တယ်လားဒါယောဂီတို့ကတခုပေါ်လာပြီးတော့ဒါဟုတ်မှဟုတ်ရဲ့လားငါတရားမှတ်တာလမ်းကြောင်းမှာမှန်ရဲ့လားအတွေးတွေဝိသိကိစ္စတွေကခဏခဏတူလို့ဝင်းနေတာဆုံးဖြတ်ချက်ရှားတဲ့ဉာဏ်ကိုမပေါ်လွင်ဖြစ်နေတယ်ခန္ဓာကိုဟောလိုက်တဲ့တရားနဲ့ခန္ဓာကိုယ်ထဲမှာပေါ်နေတဲ့တရားနဲ့တစ်ထပ်ထပ်ဖြစ်ရင်တွေးစီရလို့သလားဘယ်စိတ်ပေါ်ရင်စိတ်ပေါ်ရုပ်ပေါ်ပြီးပါဖြစ်နေအရှိဒီလားမရှိဒီလားပေါ်တာလဲအရှိလို့မရှိပျောက်သွားတာလဲအရှိလို့မရှိဟုတ်တယ်လား
အထေမရှိဘူးနော်ပုံသဏ္ဍာန်မရှိဘူးနော်ပရမတ်သဘောလေးဖြစ်ပရမတ်သဘောလေးပြည့်ဖြစ်တာလေပရမတ်ပြည့်တာလေပရမတ်ဆိုတာဖောက်ပြန်တဲ့တတ္တိလေးနဲ့သိမှုသဘောတတ္တိကလေးဟုတ်တယ်နော်အင်းသဘောလေးပေါ်ပေါ်တောင်းသဘောလေးပေါ်ပေါ်အောင်သဘောလေးပေါ်ပေါ်ကျင်သဘောလေးပေါ်ပေါ်ထုံသဘောလေးပေါ်ပေါ်ရရတဲ့သဘောလေးပေါ်ပေါ်ပို့သဘောပေါ်ပေါ်လေးသဘောပေါ်ပေါ်ပူသဘောပေါ်အေးသဘောပေါ်ပေါ်တသဘောတွေကြီးပဲကံကြည့်လို့ရသလားအဲ့ဒီပေါ်လာတဲ့သဘောဓာတ်ကိုအကဲခတ်ပြီးကြည့်ရတယ်နော်ဘာဓာတ်ကိုသဘောဓာတ်ကိုအကဲခတ်ပြန်ပြောပါပေါ်နေတာသဘောခန္ဓာသည်ဓာတ်ယုတ်ဓာတ်နံဓာတ်ဟုတ်ကဲ့လားပေါ်နေတာပါတဲ့ဟင်ယုတ်ဟာလည်းဓာတ်သူသဘောသူပေါ်လာလို့ဓာတ်လို့ခေါ်တယ်နော်အတနောသဘာဝဓာရီတိတိဓာတ်တို့သူသဘောသူဆောင်ပြနေတဲ့ကိုကပေါ်ပါစေလို့သုတောလို့ပေါ်လာတာမဟုတ်ဘူးမပေါ်ပါစေနဲ့လို့သုတောလို့ပေါ်လာတာလည်းမဟုတ်ဘူးပေါ်အောင်လဲကိုကမလုပ်ရဘူးပျောက်သွားအောင်လဲကိုကမလုပ်ရဘူးကိုယ်အလုပ်ကပေါ်တာနဲ့ပျောက်တာကိုကြည့်နေုံသာရှင်ကိုရှင်ရဲ့လားဘာသဘောကိုကြည့်နေုံဖြစ်တာလဲကိုယ်နဲ့မဆိုင်ဘူးပြစ်တာလဲကိုယ်နဲ့မဆိုင်ဘူးကိုကဖြစ်အောင်လဲမလုံးနဲ့ပြစ်အောင်လဲမလုံးနဲ့ကိုယ်သဘောကဖြစ်တာနဲ့ပြစ်တာလေးကိုကဲခတ်ပြီးမြင်နေရမယ်လို့သာကိုယ်လို့တကောင်းသက်သာအစိတ်လေးထားပြီးကဲခတ်ပြီးမြင်ရမယ်လို့သာကိုယ်လို့အဲ့ဒါလို့အမှန်ကိုမှန်တိုင်းမြင်တွေ့နေတဲ့အချိန်မှာတန်တရားပေါ်ပါဦးမလားတန်တရားဝိသိကိစ္စမရှိတော့ဘူး။မြတ်စွာဘုရားဆုံးမတဲ့တရားတွေမှန်လိုက်တာဗျာမှန်လိုက်တာဗျာလို့ခန္ဓာအစဉ်ညာချင်းပြီးတော့ရှိနေအတိနဲ့ကိုင်းပြီးမြင်တွေ့နေမယ်ဆိုရင်ဘဝဟာသက်သာရရမရခိုးနားเสียရမရအဲ့ဒီအတိတလုံးကဘဝကိုခိုးနားเสียလေငါဒီအသိဉာဏ်ရှိငါသိရင်ဘယ်တော့မှအပယ်လေးပုံမရောက်တော့ဘူးဒုက္ခရိဘဝမှာဟိုနေရာလေးကိုရှိပြီးသားဘယ်နေရာကလေးဟိုနေရာကလေးဒါလားဟိုနေရာဆိုတာဘာပြောဟိုနေရာကိုပြောတာဒုက္ခရိနေရာချမ်းသာတဲ့နေရာဟုတ်တယ်လားလူလောကရောက်ချင်ရောက်မဲ့ဓမ္မဟုနတ်ပြည်လောကပေါ့ဒုက္ခရိဆိုတာမိမိဘဝရဲ့ခိုးနားเสียလေဘဝတက်တရာယူတဲ့နေရာလေအဲ့တော့ကုသိုလ်ရှိရင်ဒုက္ခရိဘဝမှာမဉ္ဇဉ်ဖူညာတို့နိဗ္ဗာန်စီတို့ပဲရှိတော့တယ်အဲ့တော့အမှန်တရားတွေကိုမှန်တိုင်းသိအောင်မကြိုးစားတဲ့ပုဂ္ဂိုလ်အတွက်ကြတော့ဒုက္ခရိပါရယနောဖြစ်သွားလိမ့်မယ်ဟုတ်လားဖယုဖယဲကြာရွတ်တဲ့နေရာကိုရောက်သွားတတ်တယ်ဒါကြောင့်ဘုသူမှအာမကိုနဲ့မဲပုဂ္ဂိုလ်မှာအာမကိုနဲ့မိမိတဏ္ဍာမှာအာကိုရာစင်စစ်သည့်ဓမ္မတဓမ္မတတိတရားလေးကုသိုလ်လေးပဲရှိတယ်အာကိုစီရဘဝတတလုံးတတန်တရားလုံးမှာတေကံလေးထိုင်အောင်ပြုလုပ်လာခဲ့တဲ့ကောင်းမှုကုသိုလ်ဒီကိုပိုင်းဒီကုသိုလ်တတိကအာမခံပေးပြီးတော့ဘဝကိုတွဲခေါ်ပြီးတော့သုတိဘမှာနိဗ္ဗာန်ကိုပို့သွားလိမ့်မယ်ဒါကြောင့်ဘုန်းကြီးတို့ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်မကောင်းတာကိုမစင်စားနဲ့ကိုယ်နဲ့မဆိုင်တာကိုမလုံးနဲ့ခဏခဏပြောတဲ့လိမ္မာဖို့လိုတယ်နော်တရားဓမ္မတွေလိမ္မာတတ်ပလားအိမ်ရောက်မှသိမယ်လောကရဏနဲ့တခုတွေ့မှသိမယ်လိမ္မာတဲ့ဘုန်းကြီးရှိမှတော့ဒီပြတော့လိမ္မာပါပြီဖေရဟုတ်ပါတယ်ဘုန်းကြီးရှိမှကျတော့အကူသောတာပန်နေကြီးပါပဲဟုတ်လားလက်ကလေးတကောင်တွားလို့မလာဘူးလားအနာကကြည့်စမ်းပါဦးခေါင်းထောင်နဲ့လာတာလက်ကလေးတကောင်အသူ့ပြေးပြီးအနာကကြည့်တဲ့ဝင်လက်ကလေးပါဖြစ်သွားအခွန်နဲ့ခေါင်းလေးဝင်ပြီးခြေထောက်လေးပါအကုန်သွင်းထားလိုက်သေးတယ်ဟိုပဲလှုပ်လို့လေးပဲလို့ဒီတိုင်းပဲငြိမ့်နေတာသူကလူလည်းမရှိတော့ဘာဖြစ်ပြီလက်ကာယခြေကာယနဲ့ခေါင်းထောင်နဲ့ပြေးသွားနေတာပဲအဲ့ဒါလို့မလုံးနဲ့ဟုတ်တယ်လားဘုရားရှင်ပြီးတဲ့ဥပမာလေးနော်ဂင်္ဂမြေကမ်းနေပေးလေးမှာမြတ်စွာဘုရားညနေဈဉ္ညာချပြီးသွားတော့လက်ကလေးတကောင်ကအဲ့ဒီမှာ6စားနေတာတို့ကောင်းထောင်နဲ့အဲ့ဒီရှိမှဘုရားကအပေအောက်ကလေးမှာထိုင်ပြီးချင်းစာလေးကြည့်ပြီးနေတော့မြေခွေးကဆင်းလာတာဟလိကိတပြေးလိုက်အနားရောက်တော့
lấy cái ly cả cầu lô in ngà chọc ba lô lại đấy còn lấy cô lấy tuyên thà lại đấy xì lấy nó xong tuyên thà lấy nó sẽ ami lấy cô lấy cúc thà lại đấy ha mi khuy con như hồ bê lăng đi bê lăng hồ bê câu đi bê hồ ya đó là rồi lúc mà mày đó tu à bỏ đẹp quá mi khuy cả à bỏ đấy đi lấy cái ly cả ha tu mới xí đó toa rồi nào bê mà toa cũng là toa là mi đó mi khuy cả anh cắt là gì mi à con lúc ấy cha cháu ba của tuyên thà lại biển mi ấy là trái ăn trái bay phiệt quá yo phải xin à mi gì à lý nè lý ta cùng mà tu chẳng có phải như họ thà đã nó ấy đó nhớ về yêu đại cả trong yêu đó nhớ xóa phải xin à cái mà thà ăn đâu để yêu vì số ra lấy lô chín để về lô chín Indo đại cả làm gì về lô chín à mẹ lấy đi giang du la yên ba lô nề đấy cháu ba đó ai yêu đó có tiếng si tha ba đi mà tiếng si ba phía里面đấy sát khăn ya mẹ, mi khuy sát khăn ya mẹ, lấy cả lấy, giờ đó mà mi si cô mà tiếng si bu na cô mà tiếng si bu cha cô say ai ông cháu ba cô, ta đi bữa nay ai ông đó về tiếng si mu mà si đấy, bao cô ta nam mà bắt đầu sát phía里面, thì mình ye sát, hậu là sát phía mình, lên đó thì lấy lô chín, phải cả lấy lô chín ya mẹ. Lấy cái này thì anh ra mà đem nhà được có miếng mập chả truy đánh mà tiếng sĩ tháp bị cái đó tiếng đó ya ai yêu này anh đoán là đánh mà tiếng sĩ tháp bà gì, hả là, ấy là mà tiếng sĩ bà bên này con có thằng toán thì giang tu làm mà thì cái sát khăn ya li mẹ, ok nó, bồi nó để gara mà Messi có mà tiếng sĩ bu nhìn gì mà hồ lệ chỉ là lỗ ba đi phía đổ ta đi mua đi phía tất cả những gì bà là em mà này thì tất cả tất cả những thứ này TV đi phim bây giờ chỉ ha bỏ lô lại là vậy bỏ lô này là bỏ lô chỉ là bắt đầu cái yêu là chỉ là bỏ ra ha bắt đầu yêu là cái bảo vệ bao yêu vậy để học thêm bảo vệ này đấy thấy được đổ ta phía này lỗ ba đi phía này gì mua này point đồ hồ mà miêu mà ấy thì sẽ khăn đâu mà bỏ lông với cả tê tàn làm chết đào bỏ lông với cả tê tàn chết rồi ấy thì bỏ lông với mà trái cái gì đi à tu tập bớt chả để này à ôi nấu cả khổ được cô tuyển thấy sôi bây giờ giờ quá này ôi đó nó lâu giờ bị tì vỡ quên à về giao đó mà lại sinh ra lại ở đây là bỏ lông chỉ bị về giao mẹ ngày ấy bị tì cha bao đổ ta xây cô mà chỉ là xây trái rồi lăng phía bị đó nó lâu mà ta xây nhà tì đó nó lâu giờ đó bị bỏ bia xin hỏi xin là cha cháu một lúc cứ tụt phía mẹ dùng đi cô chiတရားလေးနားထောင်တရားလေးနားဆရာတော်တန်ဃာတော်ရှင်မြတ်တွေဟောတဲ့တရားလေးကိုနားကုသိုလ်ဖြစ်မဲ့အလုပ်တွေများများလုပ်ရှင်ဘုရားရဲ့တရားပဲနာနီပြန်တော့လည်းပဲဘုရားပြင်းတာပေါ့မလုံနဲ့ခင်ဗျားတို့ကအဲ့ဒီစင်ချေတွေကျွဲချေတွေကအများကြီးဖြစ်နေတယ်ဟုတ်ကဲ့လားပြီးတဲ့စင်ချေပဲဘာဖြစ်ဖြစ်ဘယ်အာယုန်လေးပေါ်ကုသိုလ်ဖြစ်မဲ့ကိုယ်တက်တန်းလေးပြန်ကြည့်လေဟောဆရာတော်တို့မိန့်တော်မူလိုက်တဲ့စိတ်ကိုဘယ်လိုပြင်ပေးဖို့တဲ့ဘာဖြစ်တဲ့အလုပ်တွေများများလုပ်ဖို့တဲ့ကိုယ်ပိုင်အလုပ်တွေများများလုပ်ဖို့တဲ့ဘုံစံအလုပ်တွေများများလုပ်လာခဲ့ပြီးဒီနေ့ငါကိုယ်ပိုင်လုပ်တွေများများလုပ်ရတော့မယ်အေယာဝေအာယေထကတော်လာလေးတွေမှာစီးပွားရေးလုပ်တော့မှသတိနဲ့ထားလို့ဖို့ပေါ့ဟုတ်တယ်လားလူမျိုးရေးလုပ်တဲ့အခါမှာလူမျိုးရေးလုပ်ငန်းလုပ်တဲ့ကသတိထားလို့အကုသိုလ်တွေမတိုးပွားစေနဲ့ဘာသာရေးလုပ်တဲ့အခါမှာအကုသိုလ်မဝင်စေနဲ့ရှင်းပြီနော်ကျဘာသာရေးလုပ်ပြီးတော့ဟိုလူစောကဒီလူစကဟိုအတင်းပြောဒီလူတင်းပြောဟိုဘုန်းကြီးအတင်းပြောဒီဘုန်းကြီးအတင်းပြောသွားပြီညောင်ရိုးကမိထတောက်ပြီဘာကမိထတောက်ပြီဒါကြောင့်မလို့အခုမိလောင်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားအခုပြဿနာဖြစ်နေကြတယ်ဒီပုံစံနဲ့ဆိုတန်ဃာတော်တွေအတင်းကွဲသွားနိုင်တယ်ဟုတ်ကဲ့လားတန်ဃာတော်တွေဟိုတစ်ဖက်ဒီတစ်ဖက်ဖြစ်နေကြတယ်နော်ဟိုကတမျိုးဒီကတမျိုးဟိုကတမျိုးဒီကဟိုဘက်ပါဒီဘက်ပါကြောင်းတဲ့တိုင်းမှာတန်ဃာတော်တွေတချို့စာချဖို့ကြီးနှစ်ပါးကွဲကုန်နေတပည့်တွေကွဲကုန်နေဒီနေ့မှာဒီနေ့ကစာတော်တစ်ခုမှတွေ့တဲ့ကြောင်းတဲ့တစ်ခုမှာတန်ဃာများများရှိတယ်
ဒီမန္တလေးမှာပေါ့တန်ဃာတော်များများရှိတော့ကျောင်းတဲ့တစ်ချိန်မှာဆရာတော်ကြီးကတစ်မျိုးတပည့်တွေကတစ်မျိုးစာချဘုန်းကြီးတွေနဲ့တပည့်သာဝကတွေကတစ်ဖက်ဆရာတော်ကြီးကတစ်ဖက်ကဲဘာဖြစ်ကုန်ပြီကျောင်းမှာတန်ဃာရှိမှမဟုတ်တော့ဘူးဒီလောက်ထိပြဿနာသာသနာတော်ကြီးအတွက်ညှို့မိန်သွားလိမ့်မယ်မပြောသင့်တာလူတွေကလည်းမပြောသင့်တာပြောမဩသင့်တာဩကိုတို့က၅ပါးသီလမှမလုံခြုံဘဲနဲ့ဟိုသီလရှိတဲ့ပုဂ္ဂိုလ်တွေကိုသာသနာတော်တန်ယဟန်တန်ဃာတော်တွေကိုအမျိုးစုံပြစ်မှားဘသူနာမှာတော့တန်ဃာတော်များကစူးနဲ့တူတယ်လူတွေကဖက်နဲ့တူတယ်စူးပေါ်ဖက်ကြရင်ဖက်ပေါ်စူးကြရင်တရားဓမ္မတွေကိုယ့်ရဲ့မိဘညီကိုမောင်နှမမိသားစုတို့ပြောပါတယ်အဲ့ဒီမှာတို့တကူတွေမပါစီနဲ့မလုံနဲ့သူ့လို့သူလုပေးစီဒီတိုင်းသာကြီးကိုပွဲကြီးပြိတ္တနေရာကနေအကုသိုလ်မဝင်နဲ့ဘာမှမစားရမတော့ရဘာမှကိုကျိုးမရှိဘူးမိမိအတွက်လည်းပဲထမင်းတစ်ထပ်မစားရဘူးသားသမီးသားတို့လည်းဘာမှအကျိုးမရှိဘူးဟုတ်တယ်လားအကျိုးမရှိတဲ့အလုပ်တွေကိုမပြောနဲ့မဆိုနဲ့မကိုင်နဲ့ဘုရားရှင်ကဘာပြောကြလဲအကျိုးရှိတယ်ဟုတ်မှန်တဲ့သူမကြိုက်ဟောပေးပါပြောပေးပါအကျိုးရှိတဲ့ဟုတ်မှန်နဲ့သူကြိုက်တယ်ဟောပေးပါစကားနှခွန်းနဲ့ဟုတ်တယ်နော်အကျိုးမရှိဟုတ်တယ်မှန်တယ်လက်မခံနဲ့တဲ့ဘာဖြစ်လို့လဲသူမဲ့ဖို့နိဗ္ဗာန်မှာဖီလာကန့်လန့်မို့လို့ညီငွေချင်းမှလည်းမစွန့်ဆိုင်ဘူးတဲ့တန်တရာမှာထွတ်မြောက်ခြင်းလည်းမဖြစ်ဘူးတဲ့ဟုတ်တယ်နော်အပေတကပိတ်ချင်းကိုလည်းပဲမစွန့်ဆောင်နိုင်တဲ့အဲ့ဒီလုပ်တွေမလုပ်ပါနဲ့မပြောနဲ့မဆိုနဲ့တဲ့ပစ္စုပန်ဘဝမှာလည်းကောင်းကျိုးမဖြစ်ဘူးတဲ့တန်တရာအတွက်ကောင်းကျိုးမဖြစ်ဘူးဟုတ်တယ်လားမဲ့ဖို့နိဗ္ဗာန်မှာဖီလာကန့်လန့်ဖြစ်တဲ့စကားတွေကိုမပြောမိလေနဲ့ကိုနစ်နာတတ်တယ်တဘဝဝစီကံဗေဒလေဝစီဗေဒထိတိတ်ချမဟုတ်လားကြည်ပါလားဘုရားရှင်လေးတော်တုံးကကောကာလိကရန်တော်ရှင်သာရိပုတ္တရာရှင်မောက္ကလနှစ်ပါးကိုပြမှားမိတယ်အရှင်မဲ့နှစ်ပါးကဝိနည်းသိက္ခာပုဂ္ဂိုလ်လေးစားပြီးတက္ကလာအလှတွေတရားဓမ္မသူကဟိုအလှခံဒီအလှခံတရားဓမ္မတရွာလုံးမှာနှိုးဆော်ထားတော့တရားဓမ္မလှူကြတန်းကြအများကြီးယဟန္တာသံဃာတို့မြည်ဒီမှာအဲ့ဒါလိုမနှိုးဆော်ရဘူးလေငါ့ဘာလှူပါဘယ်ပုဂ္ဂိုလ်ဘာလှူပါညာလှူပါစသည်သွားပြီးတော့မနှိုးဆော်ကောင်းဘူးမအဆက်သောနှိုးဆော်ခြင်းကြောင့်လာလှူရင်အဲ့ဒီပစ္စည်းဥစ္စာဟာအနေတနာဖြစ်နေရောမသုံးဆောင်ကောင်းဘူးမသုံးဆောင်ကောင်းတာကိုရှင်မြတ်ကြီးနှစ်ပါးကသိတော့အလှူမခံတော့ဘူးတာဒီတိုက်ပြထားခဲ့တဲ့အကြောင်းသူအကုန်လုံးအဆင်ပြေတာပေါ့ကျောင်းထိုင်ဘုန်းကြီးသူကလေအရှင်သာရိရှင်မောက္ကလနှစ်ပါးကဧည့်သည်အာဂန္တုကဘုန်းကြီးနှစ်ပါးနောက်တကကြွလာပြန်တော့ကြွလာတဲ့ခါကာလမှာဘသူမှသူမသိဘူးဝမ်းနေရောက်လာတယ်သို့တော့တရားဓမ္မတွေကလမ်းမှာမြင်လိုက်တယ်ဟာအရှင်မြတ်ကြီးနှစ်ပါးကြွလာတယ်ဆိုတေဝါလို့တရားဓမ္မတွေအုပ်ချုပ်ပြောတဲ့အခါဆွန်လီလာလူတာလှူတန်းနေမြင်မြင်အဲ့ဒီကကြတော့အသင့်တင်နေယူသွားချယူသွားတော့ဟိုတခါတော့ကမယူတဲ့ခါ तू မကျင်တတ်ဘူးလားဟာငါအားလို့ထောတာပဲငါအကုန်ရဆင်ပြေလို့ငါကြောက်အများကြီးဖြစ်သွားပြီကဲဒီတခါတချို့တဝက်ခြံထားပြီးတချို့တဝက်ယူသွားတော့နောက်တဲ့တန်ဃာတော်ဆင်းတဲ့တန်ဃာတော်တွေအပြင်သင်္ကန်းလေးတွေတချို့တည်းပဲနှစ်သုံးသုံးလေးယူသွားတဲ့အခါမှာဒီကြည့်တာဒီကိုတော်ကြီးတွေဟိုတမျိုးဒီတမျိုးဟိုတခါတော့အပြည့်ပြောပြီးမယူခဲ့ဘူးဒီတခါကတော့ယူသွားချတယ်အဲ့ဒါကိုရှင်သာရိပုတ္တရာရှင်မောက္ကလံကိုပြတ်မှားရောဟုတ်လားဟောသူတော်ကောင်းကြီးတွေပြတ်မှားတော့ तू ကပုထုဇဉ်လေအရိယာကြီးလေအဲ့တော့သူတော်ကောင်းကြီးတွေကိုပြတ်မှားမိတဲ့အတွက်တာကြောင့်သူဟာနောက်ဆုံးမှာယောဂဖြစ်တာဘုရားရှင်သွားပြောတယ်ဘုရားခုံးတိုက်တယ်အရှင်သာရိပုတ္တရာရှင်မောက္ကလံအရှင်ဘုရားကသာရှိမြောက်ထားတာဘာမှမဟုတ်ဘူးရှင်ဘုရားရဲ့လောဘကြီးတာလူချင်းယူတဲ့မလူချင်းမယူဘူးကတိကတပြောတာဖို့သူတော်အရိယာယဟန္တာပုဂ္ဂိုလ်ကြီးလေအဲ့ဒါလောဘကြီးပါမလားအဲ့တော့အေလာဩကာလိကတဲ့အဲ့ဒါလို့မပြောပါနဲ့သင်ငါရဲ့သားတော်ကြီးတာဒီလိုမဟုတ်ဘူးအိုးရှင်ဘုရားကကိုယ်သားတော်ကြီးကိုပဲအဓိကထားတယ်တပည့်တော်တို့အရေးမဆိုင်ဘူးအရှင်ဘုရားကမျက်နှာလိုက်တာအမဖြစ်ပြန်ရောဘုရားကိုတော့မှဘာဖြစ်လာလဲစော်ကားဖြစ်တယ်
လူမိုက်ဆိုတာခက်တယ်နော်ပြင်ဖို့ခိုင်းလေဆိုးလေပဲပြင်ခိုင်းလေဆိုးလေဆိုတာကလူမိုက်တွေပဲမလုပ်ပါနဲ့မသွားပါနဲ့မလာပါနဲ့ဒါဒီမပြောပါနဲ့ပြောလေလေမရဘူးဘာရှိတဲ့ပုဂ္ဂိုလ်လူမိုက်တွေအကုသို့များတဲ့ပုဂ္ဂိုလ်ကိုအဲ့တော့ဘယ်လိုမှပြောမရတော့မင်းဝန်ချတောင်းပါလဲဝန်မချနိုင်ဘူးတပည့်တော်ဘယ်တော့မှဝန်မချနိုင်ဘူးသူတို့ကတပည့်တော်ဝန်ချရမယ်အဲ့တော့ကောကာလီကာတဲ့အမင်းအကုသို့များလိမ့်မယ်အိုးများရှင်ဖျားတဲ့မျက်နှာလိုက်တယ်အာဂတိလိုက်စားတယ်အမေဖျားကတော့အာဂတိလိုက်စားတာလောက်တာအဲ့ဒါပြောပြီးခန်းထဲဝင်တော့နေမကောင်းဖြစ်ရောရှင်းနာရီပိုင်းထဲမှာနေမကောင်းဖြစ်လာတော့ခန္ဓာကိုယ်ထဲမှာဝဲသီးလေးပေါ်လာတာအလုံးလေးတွေပေါ်လာပြီးအကြီးကြီးလာတာကြည်နေရင်ခဏလေးမှတွင်နဲ့လောက်စာလုံးလုံးကြီးလာတဲ့အလုံးလေးတွေတကူလုံးမှာလောက်စာလုံးကြီးလို့ပြည့်လာပြီအဲ့ဒါကဒီတပတ်တွဲကြတော့ဗျာဘုရားကဒီဉာဏ်တော်တပတ်သွားပြောတယ်သွားပြီးတော့တော့လိုက်ဝန်ချလိုက်အိုးဝန်မချနိုင်ဘူးသူ့ရဲ့ငယ်ဆရာဖြစ်ခဲ့တဲ့ပုဂ္ဂိုလ်ကအနာဂံဖြစ်ပြီးတော့တူချူပြန်မာကြီးဖြစ်နေတယ်အဲတူချူပြန်မာကြီးကသူ့တပည့်အတွက်ဆိုပြီးတော့လာပြီးညလာကောကာလီကာမင်းမပြတ်မတဲ့ပုဂ္ဂိုလ်တွေပြတ်မပြီးမင်းဝန်ချတော့ဘသူတို့အမင်းဆရာငါတူချူပြန်မာကြီးလေဟာမလာနဲ့ငါအနာကိုဘသူမှဆရာမခံနဲ့ငါကိုဒေါသဆိုတာခက်တယ်နော်ဘလောက်ကြောက်เสียကောင်းတယ်လဲဆိုတာဒါကြောင့်မို့လို့ဒေါသောအတ္တနာဇာနာတိဆိုတာအကြောင်းကျိုးကောင်းကျိုးမသိတော့ဘူးဗျာကြံတာနဲ့စိတ်ဆူစိတ်မိုက်အဲ့တော့ဒကာရမိုက်တဏ္ဍာမှာအဲ့ဒါလို့စိတ်ဆူစိတ်မိုက်တွေကိုမပေါ်စေနဲ့ဖြစ်စည်းလိုက်ဘာကြောင့်လဲဘဝပစ္စုပန်မလဲမကောင်းတမလွန်မလဲမကောင်းဘူးလေမကောင်းကျိုးဖြစ်တတ်တဲ့တွေ့တာကြောင့်ဟိုကြံတဲ့နဲ့စိတ်ဆူစိတ်မိုက်တွေမဝင်းနဲ့ကြံတဲ့ကိုယ်နှုတ်စိတ်တွေမမွေးနဲ့မွေးမိရင်ကိုယ်ပဲခံရမယ်ဒီနေ့ခံရတာဒီပြောလို့မရတော့ဘာဖြစ်လာနောက်ဆုံးမှာလောက်စာလုံးကအုတ်ရှက်သီးလောက်ကြီးတယ်တဲ့ဗျာအုတ်ရှက်သီးလုံးလောက်ကိုလက်သီးစွတ်လောက်ကိုတကူလုံးမှာအောက်ဖက်ကုန်တာအပြေတွေကြိုကျပြီးတော့အဲ့ဒါဘယ်လိုမှပြောအဲ့ဒါနဲ့သေးတော့ချမ်းသာတဲ့နေတာဆင်းရဲတဲ့နေရလားပစ္စုပန်မှာလည်းအဲ့ဒီဝေဒနာကြီးအလှလင်းခံပြီးတော့သေရတယ်ဒုတိယပါလဲငရဲပြေရောက်သွားရှာဒီကနေ့တဲ့တဲ့ငရဲပြေမှာခံရရလေရဲ့ကဲကောင်းကျိုးလားဆိုးကျိုးလားသူတော်ကောင်းပြက်မှာအပယ်သွားဟုတ်တယ်လားဘာကိုပြက်မှမိလို့ဒါကြောင့်မလို့ကို့မှာငါးပါးသီလကလေးလောက်မလုံခြုံပါဘဲနဲ့ဟိုကိုအတင်းပြောဒီလိုအတင်းပြောဟိုဘုန်းကြီးအမျိုးစုံပြောဒီဘုန်းကြီးအတင်းပြောဟိုတန်ခါနဲ့အသိကွက်ဒီအသိကွက်အဲ့လိုဆိုရင်ဘာဖြစ်လာလိမ့်မယ်အဲ့ဒီပုဂ္ဂိုလ်တွေအတွက်ကတော့ကိုယ်ကာယကံကိုယ်တန်တို့ပြန်လာမယ်နော်ကိုပြုတဲ့ဝစီကံကိုပြုတဲ့မနောကံကိုယ်စီပြန်လာတတ်တယ်နော်ကိုယ်လုံးမဟုတ်ဘူးလေဟုတ်တယ်လားကိုကငြိမ်လေးနေကိုဟာကိုနေကိုဘာသာအေးစက်ကောင်းသက်သာလေးနေဘာအတိလေးနဲ့နှလုံးသွင်းပြီးတရားအတိလေးကိုနှလုံးသွင်းပြီးခန္ဓာကိုယ်ကြည့်ပါဗျာအနိစ္စမို့လို့အနိစ္စပြတာကြည့်ဒုက္ခမို့လို့ဒုက္ခပြတာကြည့်အနတ္တမို့အနတ္တပြတာကြည့်ရှင်းကိုရှင်းရင်လားကိုယ်ခန္ဓာကိုယ်ကြီးဒုက္ခသစ္စာမှာမေဃသစ္စာတို့နောသူတစ်ပါးခန္ဓာကြီးသမုဒိယသစ္စာမှာဒုက္ခသစ္စာတို့ဒုက္ခသစ္စာမှာသမုဒိယသစ္စာတို့တဏှာပရိစ္ဆေသမုပ္ပါကလေလန်းသူတစ်ပါးစီရောက်ရင်လေလန်းကိုယ်ခန္ဓာကိုကြည့်ရင်ဒုက္ခသစ္စာမှာမေဃသစ္စာတို့ပရိစ္ဆေသမုပ္ပါဖြတ်လန်းရှင်းကိုရှင်းရင်လားယောဂီတို့ဖြတ်လန်းတဲ့လေလန်းပဲလားကြိုက်ဖြတ်လန်းကိုရောက်အောင်ကြိုးစားနေကြပါစေလို့မေတ္တာပို့ရင်ကဲအချိန်နာရီကုံဆုံးသွားခြင်းကြောင့်ဩဒါယောမဇဏတတ္တမပฏิပတ်တိသာဣဒာကာလံဒုက္ခယံတုပါလင်တုဇိနသာသနံပฏิပတ်တိပฏิပတ်တုဆိုသောတတ္တမိစ္ဆာတတ္တမိစ္ဆာသူတော်ကောင်းတရားတို့သာလည်းယင်ဩဒါကြိုးစားအားထုတ်လျက်ရှိကြပါပေကုန်သောယေမာဇနအကျယံရှင်လူအားလုံးကုန်သောတရားဓမ္မပေါင်းသူတော်ကောင်းတို့သည်ဒုက္ခယံတို့ကျမ်းမာခြင်းချမ်းသာခြင်းရှိကြကုန်သည်ဝန်တို့ဖြစ်ကြပါစေဦးသတည်းဣရကာလရှိမြင့်စွာသောကာလပတ်လုံးဇိနသာသနာမြတ်စွာဘုရားရှင်45ဝါတိုင်းနဲ့ထူထောင်တော်မူခဲ့တဲ့ပရိယတ္တိသာသနာပฏิပတ်တိသာသနာပฏิဝိတသာသနာတော်မြတ်ကြီးကိုပါဠိတို့စောင့်ရှောက်နိုင်ကြပါစေကုန်သတည်းဝါပါဠိတို့ကိုနဲ့အသက်မငယ်ကွယ်ပဲသာသနာတော်အကျိုးကိုများ၏ကို၍
ကောင်းစွာမသွေးဆောင်ရှောက်နိုင်ကြပါစေကုန်သတည်းကဲကုသိုလ်တရားတွေရင်ဝယ်ပိုက်ပြီးဆုတောင်းများပေးဝေကြစို့ဤသို့ပြုရာ